ဒီနေ့မှာတော့ထိုင်းအမြန်ရထားလန်လှိုင်ကောင်းထဲမှာပြင်းမိနေတဲ့မြန်မာအပါဝင်လုံသမာ၃စလုံးတည်ဆုံနေကြောင်ဖော်ပြပေးပါမယ်။ထိုင်းအရှေ့မြပိုင်းနခွန်ရာစီမှာခံရပချောင်မြို့နယ်မှာရှိတဲ့ဆောက်လက်စားထိုင်းတရုတ်မြန်မာရထားလန်လှိုင်ကောင်းထဲမှာမြေပြိုလို့ငားရကြပေးမိနေတဲ့လုံသမာ၃၀စလုံးတည်ဆုံသွားပြီလို့ထိုင်းပြည်ရဲ့ဝန်ကြီးအနုထင်းချန်ဝီရကွန်ကဩဂလ၃၀ရက်နေ့လှိုင်ကူရှေ
ခန္ဓာကိုယ်ကိုကုရဲကနေတည်ထုတ်ခဲ့ပါပြီ။အသက်ရှိတော့ဘူးလို့ဆရာဝန်ကအတည်ပြုပါတယ်။သင်ဆောင်ရတဲ့အကြောင်းရင်းသေးစိတ်ကိုတော့ခွဲစိတ်စစ်ဆေးပြီးမှဆရာဝန်တွေထုတ်ပြန်မှာပါ။အခုဘန်ကောက်မဟာရာဇေယုံကဆောင်ရွက်နေပါတယ်။ပြည်မိနေတဲ့သူတွေမရှိတော့တဲ့အတွက်ကယ်ဆယ်လုပ်ငန်းကိုရုပ်သိမ်းလိုက်ပါပြီ။ပြီးရင်မြို့ရထားဌာနနဲ့ဆောက်လုပ်ရေးကုမ္ပဏီကိုပြန်အပ်ပါတယ်လို့ဆိုပါတယ်။ဒါအပြင်လှိုင်ကောင်းတဲ့ပိတ်မိနေတဲ့အလုပ်သမားကယ်ဆယ်လုပ်ငန်းတွေကိုအစိုးရအနေနဲ့၄ရက်အနီးကပ်လာရောက်ဆောင်ကြဉ်ခဲ့တဲ့ခရိုင်မှုမြို့နယ်မှုမြေထားဌာနအင်ဂျင်နီယာအသင်းကျန်းမာရေးဌာနဆက်သဖြင့်ဗန်းစုံလာရောက်ဆောင်ရမ်းခဲ့ကြတဲ့ထိုင်းကယ်ဆယ်ရေးအဖွဲ့တရုတ်ကယ်ဆယ်ရေးအဖွဲ့စီရင်နာဝန်ထမ်းနဲ့ဆောက်လုပ်ရေးအဖွဲ့အားလုံးဆရာထက်တန်စွာနဲ့မနာတဲ့အစွမ်းကုန်ကြိုးစားတာတွေ့ရတယ်လို့ဆိုပါရယ်။ဒါပေမဲ့ရာသီဥတုအခြေအနေကိုလိုက်ပြီးလို့ရတယ်။လှန်ယူထဲမှာပိတ်ဆို့နေတဲ့မြေကြီးကိုတွူးလိုက်တိုင်းအပေါ်နဲ့ဘေးနံရံကမြေတွေပြိုပြိုလာတယ်။မြေကြီးတွေမှာကြောက်တုံးကြောက်ခဲတွေပါပါလာတယ်။မြေမပြိုဖို့မြေဒိန်းနံရံနဲ့အမိုးကဆောက်လို့ရတယ်။ကျင်းမြောင်းနေတဲ့နေရာမှာဆောက်လို့ရတာမျိုးခက်ခဲလာပါတယ်။အထဲမှာပြင်မိနေတဲ့လူတွေအပေါ်ထိခိုက်မှုမရှိအောင်ကယ်ဆယ်ရေးအဖွဲ့သားတွေအနေနဲ့မရှိအောင်ထိထားပြီးလုပ်ရတယ်။ကျွမ်းကျင်သူတွေရဲ့အကြံပေးချက်ကိုယူပြီးဆောင်ရွက်ရတယ်။အစွမ်းကုန်ကယ်တင်ဖို့ကြိုးစားပေမဲ့အသက်ရှင်ရက်မကယ်ထုတ်နိုင်တာကိုအထူးဝမ်းနဲ့ပါတယ်လို့လည်းဝန်ကြီးကပြောကြပါတယ်။ဒီလိုအဖြစ်မျိုးဘယ်သူမှမကြုံကျင်ဘူး။ဒါကိုသင်ခန်းစာယူပြီးနောက်မဖြစ်အောင်ကြိုတင်ကာကွယ်ဖို့ဖြစ်လာရင်အချိန်တိုတိုအတွင်းကယ်တင်နိုင်ဖို့နီလန်းရှာကြံရမယ်။သေဆုံးသူ၃ယောက်လုံးနိုင်ငံခြားသားတွေဖြစ်တဲ့သူတို့ရတဲ့ရထိုက်တဲ့ညနာကြေးတွေကိုအလို့သမားကာကွယ်စောင့်ရှောက်ရေးဌာနလူမှုပူလုံရေးဌာနကအဓိကတာဝန်ယူဆောင်ရွက်ပေးသွားမယ်။အဘက်ဘက်ကဝန်ဝန်ကူညီပေးတဲ့အဖွဲ့အစည်းအားလုံးလူပုဂ္ဂိုလ်အားလုံးကိုလည်းကျေးဇူးတင်နဲ့အားနည်းချက်တွေရှိခဲ့ရင်တောင်းပန်ပါတယ်လို့ထိုင်းပြည်ရဲ့ရေးဝန်ကြီးကပြောသွားပါတယ်။ထိုင်းတရုတ်အမြန်ရထားဦးမင်းလှိုင်ကောင်းပေါလုရေးစီမံကိန်းမှာတော့ပြီးခဲ့တဲ့ဩဂလ24ရက်ညကဟူဆိုမင်တရုတ်နိုင်ငံသားအလုတ်ချက်တုံချင်းမင်ပဟိုးမြင့်တူဆက်မောင်းနေသူနဲ့အမည်မသိမြန်မာလုံသားမြေတဲကမောင်းသူအလုတ်လုံးနေစဉ်မြေပြုံမှုဖြစ်ပွားခဲ့တာပါအဆိုပါအမြင်ရထားလက်ဟာဘန်ကောက်နဲ့နှခုံးရာစီမှာခရိုင်ကိုတွေ့တန်းထားပြီးတော့နောက်တရုတ်နိုင်ငံထိပါတိုးချက်ဆက်သွယ်တူကူလူနိုင်ဖို့ရည်ရထားကထိုင်းနဲ့တရုတ်နှစ်နိုင်ငံပူးပေါင်းဆောင်ရွက်တာဖြစ်ပါတယ်အရှေ့ဆက်နှစ်တသမာ2.3ကီလိုမီတာအရှေ့ရပြီးတော့60ရာခိုင်နှုန်း PCB ဖြစ်ကလာမယ့်နှစ်ဂျွန်လာထဲမှာ PCB ကိုရည်ရထားပြီးတော့ကုန်ကြငွေပတ်သန်းပေါင်း4,299ခန့်ရှိမယ်လို့ထိုင်းတဲ့မှာဖော်ပြသွားပါတယ်။ဆက်လက်ပြီးတော့ SUS တောင်တန်းပေါ်မှာတိမ်တိုင်းမြင့်ကြီးတွေဖြစ်ပေါ်လာတဲ့အကြောင်းဖော်ပြပေးပါမယ်။ SUS တောင်တန်းပေါ်မှာ Crescent တောင်ကျော်လမ်းကိုဖြတ်ပြီးတော့မြေပြိုသလိုမြေရင်စီးသလိုတိမ်တိုင်းတူကြီးထိုးဆင်းလာပုံကိုမြင်တွေ့ခွင့်ရခဲ့ပါတယ်။ဩဂလ26ရက်ကရိုက်ကူးထားနိုင်ခဲ့တဲ့ဒီမလို့သားဖြစ်စဉ်ကို Time Lapse Video အဖြစ်တင်ဆက်ခဲ့တာပါ။လုံလောက်အောင်ဆွဆူအေးမြနေတဲ့လေတုကိုတောင်တန်းနဲ့တောင်မှန်ကြအောင်တိုက်ခတ်လာတဲ့လေကမှုထုတ်လိုက်တဲ့အခါမှာဒီလိုစမ်းကြဲတဲ့ညင်ခွဲကိုတွေ့မြင်ရတာဖြစ်ပါတယ်။သိပ္ပံပညာရှင်တွေကတော့ဒီဖြစ်စဉ်ကို Fan လို့ခေါ်ပြီးဂျာမန်ဘာသာနဲ့ Remote ဆက်ကိုခေါ်တာဖြစ်ပါတယ်။ဆက်လက်ပြီးတော့အနက်26ပြည့်ရှိတဲ့မြေကျွန်းပေါက်ထဲပြိုကျတဲ့အိန္ဒိယအမျိုးသမီးကိုရှာဖွေနေစဉ်လို့မလေးရှားပြောကြားတဲ့အကြောင်းဖော်ပြပေးပါမယ်။မလေးရှားနိုင်ငံကွာလာလာပူမြို့ကမြေကျွန်းပေါက်ထဲကျခဲ့တဲ့အိန္ဒိယအမျိုးသမီးတဦးကိုရှာဖွေနေစဉ်ဖြစ်ပြီးရှာဖွေမှုကအရန်အနေများတယ်လို့အာဏာပိုင်တွေကဆိုပါတယ်။အသက်48နှစ်အရွယ်ရှိတဲ့အိန္ဒိယအမျိုးသမီးတိုရစ်တဦးကတော့ဩဂလ23ရက်နေ့မှာမြေကျွန်းပေါက်ထဲပြိုကျမှုဖြစ်ပွားခဲ့တာဖြစ်ပြီးလက်ရှိချိန်ဒီကယ်ဆယ်သမား130လောက်နဲ့ရှာဖွေကယ်ဆယ်ဖို့လုပ်နေကြပါတယ်။18နှစ်ရှိရှာဖွေပြီးတဲ့နောက်မှာတော့ပြိုကျသွားတဲ့သူမရဲ့ဖဏတစ်ဖက်ကိုရှာဖွေတွေ့ရှိခဲ့တယ်လို့ဆိုပါတယ်။ကယ်ဆယ်ရေးလုပ်ငန်းမှာဒိုင်းပေသမားနှစ်ဦးကိုရွေးချယ်ပြီးရေစိုးမြောင်းထဲကနေတစဉ်ရှာဖွေမှုတွေပြုလုပ်ခဲ့ပေမဲ့ရေစည်းတန်တာနဲ့အမိုက်ဒရိုက်တွေများတာကြောင့်မလွယ်ကူဘူးလို့မိသက်နဲ့ကယ်ဆယ်ရေးဌာနကဆိုပါတယ်။မိဂါရီဆိုတဲ့မျိုးသမီးကတော့အိန္ဒိယနိုင်ငံကနေလာရောက်လည်ပတ်သူဖြစ်ပြီးတော့မိသားစုနဲ့အတူတူဖခင်ကြောင့်အနီးလည်ပတ်နေစဉ်မှာမြေကျွန်းကျမှုဖြစ်ပြီးတော့26ပြည်နဲ့တဲ့မြေချင်းနဲ့ပြုတ်ကျခဲ့တာမှာမြေချင်းမျက်နှာပြင်ကိုတူးဆွားခဲ့ပြီးအနံ့ခါခွေတွေကင်မရာကြိုးတွေ
Robot kamera itu juga pelanai masuk zaman ini lakukan bermesra-mesra dalam sejenis biasa ni barai. Di ni agak robot mana apa yang kita ini sekarang sih bermesra biasa dan naluri tersedia sih barai. Biasa itu yang muda suri kuli sahaja ni ni kalau nak bumi mah muda ni terima buat jual posisi sehamu buat tinggal barai. Apa biasa Malaysia ni yang dah nyasuka cawan mulai sila dalam terus apa mulai lepas puni barai. Nyasuka ramai jenis itu baca tu thale sura kau mungkin tahu ni jawab. Kalau biro senggol mau naik, ini yang naik. Nampak yang luaran mamiya so, orang sokong yang lecang pobia bebam. Aneh dia pernah terus ini yang naik Pakistan yang kamera di dalam mahu terus sokong itu naik. Ini yang naik nampak kujarah punya masih je, nyuji je, majuji je, siapa sih? Luaran mamiya so hatiru ni ini kan sokong kaya barai. Senggol mau naik kalau kalau tungsel ye tau jadi mah agak nama lu anak bini kah kamera terbaru. Ini yang naik ini je Pakistan masih je mulu tapi nyasih ni ha kayu dia mahu bobi lo. Tetapi mereka itu kan lebih ni lebih terkaya mereka terlebih terbaru. Pernah dua mula itu nanti senarai pesisir ni jauh aku terlebih dua nasional nasional itu sungai lejang tahun si tu lekap belajar. Tetapi ni negri kalau bawang datang si tahun jauh kayu dia ni masih je ni lekap ni belo ya si pangkaya lejang tu apa dia ni si makan kui anak bini kasih barai. Kesan ini lama ni ku sambil belo lelu raba lelu bama lelu ku ten sambil belo kesan sekarang ni tipu sambil kasih mungkin ada siapa di mata ni. Data kena si, sebulan ni satu tahun dekau pun apa ke barai, kujarah bini mahu naiknya ha, tahu jadi mahu mu agak naga, senggol mahu naik pihak yang si naiknya lu ini yang mulai utara thana ayam tiga belajar ke barai, mahu naik ha, naik ni ada ini yang kau dah kau ni terkua tua melu lekam mereka barai. Selain itu, Malay Muslim makin tua biru itu, tinjau lapis rasmi kat tinjau kenyalan yang popular bila Malay Muslim malah terlalu tua biru itu, bermu tinjau sisi lapis rasmi kat tinjau kenyalan isi ni lejang biru isi kat dia barai. Malay kan itu yang tanya masa deh, ya sah nanti setar itu dia kiri time seni ratu yang ada cuma roka setahun misal sesang suruh bapa membiar bulu, mana kan yang musa gulare mana megli ni awak sebar eh, tercakap masa kain bagui cinc ya kain ka mabuk deh soi pihle kain ni dulu biar dan jani yang ada, tergelar ya rala mana ya gulare mesti bulu terus ni awak sebar eh, nelayan jualan no, lantas sah nampang baga tiro, sen seta SSPB resi ni bi nampang kain ro aman dia dekau tu. Ya itu sebab ni, nak yang dua belang tiada ni sedari cuma ruko semua panah lu lembir ni, cuma ruko mampu ni mempanah lu piala itu dua lu jari, kita kalau si kat itu bila lu dua lu mekita ni semua kiri alangku belang sedari kat ini dua ni, minu ya terhegu lahir kalu lembir itu turun yang agak sembiam ni, tapi lu lu dua lu mekuri semua kiri itu terhegu lahir kalu lembir itu bungui tangan lu lama itu lu sebab ni, lepas malu itu bila lu dua lu mekuri kalau je yang ada kekakir ni cik. Luaran sari pihak biro semoga tempat ini nampak yang kain naha ajaran kotor kaya usirir lusa mana lalu mara pagu lalu mara musen nana senyum nesa kipau dekane paman wajah sini biro terus bernesa jahit jatuh kue kuna jaga nene wajah meturin ini negara papi si mata ilumia ulu tiap mana.